ဒီနေ့မှာတော့တာသမီလေးနှစ်ယောက်ရဲ့မိခင်ဖြစ်ပေမဲ့ပျော်ရွှင်လောက်အောင်လှပပြီးတော့ချစ်စရာကောင်းတဲ့တယောက်ဆောင်တင်စားနယ်ဝင်ရဲ့ပုံရိပ်လေးကိုတင်ဆက်ပေးကြပါမယ်။ဖြူအောင်ရေကူးဆောင်လေးနဲ့လှပနေတဲ့ရေကူးကန်ထဲမှာရိုက်ကူးထားတဲ့ပုံရိပ်လေးကအရန်ကိုမိမ့်ပိုင်နေတာပါပဲ။မိခင်တယောက်ဘဝမှာရင်ကတဲ့ပုံပြီးလုံများနေပေမဲ့ခန္ဓာကိုယ်ရောရုပ်ရည်သွင်းမြင်မှာအရန်လ